Hello အားလုံးပဲမင်္ဂလာပါကျွန်တော် YouTube channel နဲ့ပြန်လည်ကြိုဆိုပါရစေဒီနေ့ကျွန်တော်ပြပြမယ့်အကြောင်းအရာကတော့ investment website ဖြစ်တဲ့ကျွန်တော် USDT အခြေစိုက်ပေါ့နော် Define ဆိုတဲ့ website နာမည်လေးနဲ့ကျွန်တော်မိတ်ဆက်ပေးခြင်းပါတယ် Okay ဒါလေးကလည်းခါတိုင်းကျွန်တော်တို့ website တွေလိုပဲဒါပေမဲ့သူကထူးခြားတာကကျွန်တော်တို့အကောင့်ဝင်ခြင်းကို $0.88 ပေါ့နော် USDT ကျွန်တော်တို့အကောင့်တွေထည့်ပေးရတယ်ပေါ့ဒါကတော့တခြား website နဲ့မတူတဲ့ထူးခြားချက်ပေါ့သူရဲ့ပြီးဆိုတော့ register အပိုင်းမှာဆိုလဲခိုင်းလို့ပဲကျွန်တော်တို့ user name ထည့်မယ်ကိုယ် password 2ကြောင်းထည့်မယ်ပြီး invitation code လေးထည့်ပြီးတော့ send လုပ်လိုက်ပြီဆိုတာနဲ့အခုလို့ကျွန်တော်တို့အကောင့်ဖွင့်ခြင်းမှာ $0.88 ပေါ့ USDT ကျွန်တော်တို့ပေးရမယ် Okay အမှမှအခုမိတ်ဆွေများမြင်နိုင်တယ် online ကနေပြီးတော့ကျွန်တော်$15ကျွန်တော်ထည့်လိုက်ရပေါ့နော်ထည့်ပြီးတော့ကျွန်တော် sign လေးကနေတစ်ဆင့် 0.1 ရပါတယ်ပေါ့အဲကြောင့်မို့ကျွန်တော်က15.98 USDT ဖြစ်နေတာအဲ့တော့ခိုင်းလို့ပဲကျွန်တော်ဒီမှာပြမှာတော့ဒီ USDT Fund 1D ပဲနော် Fund 1D program ကိုကျွန်တော်ဒီမှာဒီနေ့ deposit လုပ်ပြအောင်မယ်ပြီးဆိုတာနဲ့ withdraw ပါတစ်ခါလေးလုပ်ပြမယ်ပေါ့နော်ပြီးအောက်ဆုံးမှာ USDT Fund 5D ကိုကြည့်လိုက်ရင်တခြား website နဲ့မတူတာကြတော့မိတ်ဆွေမြင်နေပြ minimum amount မှာ10 USDT ပေါ့နော်ခါတိုင်း website တွေကကျွန်တော်တို့ Fund 5D ဆိုရင် minimum amount က20မှစပြီးတော့ထည့်လို့ရတာအခုက10 USDT ဆိုတော့ဘာဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့$20အများကြီးမတက်နိုင်တဲ့သူတွေဆိုရင်လည်း Fan 5 day မှာနေ့စဉ်ပုံမှန်$10ထည့်သွားအောင်မယ်ဗျအဲ့ဒါဆိုတာနဲ့ကျွန်တော်တို့ USDT easy ထိုင်ယူမယ် Okay အောက်က10 days တို့ကတော့ကျွန်တော်မပြောတော့ဘူးဒါပေမဲ့10 days မှာ investment အများကြီးလုပ်ချင်တဲ့မိတ်ဆွေများဆိုလည်းရတယ်ကျွန်တော်မိတ်ဆွေတွေမှာလည်းချိုးရှိရပါတော့ကျွန်တော် USDT 100 investment လုပ်ရတဲ့သူတွေလည်းရှိတယ်အမှားဆိုလည်းသူတို့တို့အဆင်ပြေပါတော့ကျွန်တော်တို့ဒီမှာအဆင်ပြေအောင်အားလုံး10 USDT အနေနဲ့ပဲကျွန်တော်ပြပြအောင်မယ်အဲ့တော့ Fan 1D ကိုကျွန်တော်ကြည့်လိုက်အောင်invest နေလိုက် invest နေပြီးသွားပြီဆိုတော့ ਨੇ အောက်လေးဆွဲမယ်တုံးစံတိုင်းပဲ invest လေးနေမယ် Okay ကျွန်တော်တို့$10ထည့်ရင်10.4ခိုင်းလို့ပဲမနေ့ပြန်ပြင်ရအောင်မယ်เนาะအဲ့တော့ကျွန်တော်ကဒီမှာ Okay ကျွန်တော်က10ပဲကျွန်တော်ထည့်လိုက်မယ်ဗျာเนาะပြီးရင် confirm နေလိုက် Okay ဗျ successful purchase ဖြစ်သွားပြီဒါဆိုရင်ခိုင်းနေလို့ပဲ10 USDT amount ကျွန်တော်ထည့်ထားတယ်ပြီးရင်income မရသေးဘူးပြီးရင် circle က 1D ကြာမယ်အဲ့တော့နောက်မနေ့ပြန်တရက်မှာကျွန်တော်တို့တွေ10.4အနေနဲ့ကျွန်တော်တို့ရဲ့ balance တွေကိုပြင်ပြီးရောက်လာမှာเนาะ Okay ဒါကျွန်တော် invest ပြီးသွားပြီဆိုရင်တော့ကျွန်တော်နောက်ထပ်တစ်ခုပြပြချင်တာကတော့ share ပါ share ကကျတော့ကျွန်တော်တို့ရဲ့ဒီ copy link လေးကိုမိတ်ဆွေများကိုယ့်ရဲ့ friends တွေ group တွေမှာကျွန်တော်တို့ဒီ link လေးနဲ့ဝင်ခိုင်းနေဆိုတာနဲ့မိတ်ဆွေများ link ကနေဝင်တဲ့ friends တွေက commission ကနေနဲ့ပြန်ရမှာအဲ့ဒီပုံမျိုးပဲဒါတော့ကျွန်တော်ယူရှင်းတယ်ပြီး live chat ပေါ့ live chat မှာဆိုလဲကျွန်တော်တို့မိတ်ဆွေများဒီ website နဲ့သက်ဆိုင်တဲ့ Telegram တွေမှာကျွန်တော်တွားပြီးတော့ join လို့ရတယ် join ပြီးသွားပြီဆိုတာနဲ့ကိုယ့်ရဲ့ဒီ website ကကျွန်တော်တို့ member ဘယ်နှယောက်ရှိတယ်ဆိုတာတွားကြည့်လို့ရတယ်ပြီးရင် account အနေနဲ့ကြတော့ဒီမှာလက်ရှိဆိုရင်လည်းကျွန်တော် available balance မှာ 5.98 ပဲပြရတယ်ဘာလို့ဆိုတော့ကျွန်တော်တို့$10 investment လုပ်လိုက်တဲ့အတွက်ကြောင့်ပြီးရင် account setting ကိုကျွန်တော်တို့တွေတစ်ချက်ကြည့်လိုက်မယ်မိတ်ဆွေများကိုယ့်ရဲ့ဒီ wallet management မှာကိုယ့်ရဲ့ wallet တွေထည့်မယ်ထည့်ပြီးသွားပြီဆိုတာနဲ့နောက်တစ်ခုက payment passport ပေါ့နော် payment passport ဆိုတာကျွန်တော်တို့တွေ withdraw လုပ်လိုက်တဲ့အချိန်မှာကဏ္ဍလေး6လုံးပေါ့အဲ့ကဏ္ဍလေး6လုံးကို payment passport လို့ဆိုလိုတာအဲ့တော့ကဏ္ဍလေး6လုံးကိုကြိုက်တဲ့ကဏ္ဍလေး6လုံးရထည့်လိုက်ပါရထည့်ပြီးတော့မှဒါလည်း withdraw တွေပါလို့တဲ့အချိန်ကြာရင်အဆင်ပြေပါတော့เนาะအဲ့တော့ကျွန်တော်နောက်တစ်နေ့စောက်လိုက်တဲ့အချိန်မှာတော့အခုလို့ကျွန်တော်ရဲ့ balance ထဲမှာ 10.4 ဝင်ရတာကိုကျွန်တော်တို့တွေ့ရပါတယ်အဲ့တော့ထုံးစံတိုင်းပဲကျွန်တော်တို့ဒီလက်ရှိ balance တွေကအကောက်ကို Binance တွေကိုကျွန်တော်တို့ပြန်လွှဲမယ် withdraw လေးကျွန်တော်နှိပ်လိုက်မယ် Okay withdraw နှိပ်လိုက်ဆိုတော့အခုလို့ကျွန်တော်တို့ထည့်ခဲ့တဲ့ address လေးပေါ်နေမယ်ပြီးသွားဆိုတော့အောက်မှာကျွန်တော်တို့ withdraw လုပ်ချင်တဲ့ amount ထုတ်လိုက်မယ်ပေါ့နော်ကျွန်တော် withdraw နှိပ်လိုက်မယ်ပြီးရင်အောက်မှာ payment passport ပေါ့အဲ payment passport မှာ basic များ6 digit ပေါ့နော်ကဏ္ဍလေး6လုံး create လုပ်ခဲ့တဲ့ကဏ္ဍလေး6လုံးရထည့်လိုက်ပြီးပြီဆိုတော့လည်းကျွန်တော်တို့ submit နှိပ်လိုက်မယ် submit နှိပ်လိုက်လို့တိတ်မကြခင်တော့တင်မှာပဲ Binance ကနေကျွန်တော် email တစ်ဆင့်ပို့လာတယ်ကျွန်တော်တို့ထုတ်ခဲ့ amount က deposit လုပ်တာအောင်မြင်သွားပြီဆိုတော့ပြလာပြီးတော့ကျွန်တော်တို့ရဲ့ Binance နဲ့ USDT account မှာလည်း balance ရောက်ရှိလာတာကိုတွေ့မြင်ရမှာပါပြီးပြီဆိုတော့လည်း website တွေကိုပြန်ကြည့်ရင်လည်းကျွန်တော်တို့ withdraw transaction detail မှာကျွန်တော်တို့ရဲ့ထုတ်ခဲ့တဲ့ amount ကဆက်ဖြစ်နေဆိုတော့လာပြပေးနေပါပြီဗျ Okay ဒါလေးကတော့ကျွန်တော်တို့
ဒီ define ဆိုတဲ့ USDT website ကနေပြီးတော့ပုံမှန်နေ့စဉ် investment လုပ်မယ်ပြီးပြီဆိုတော့ね1 day plan လား5 day plan လားပြန်ပြီးတော့ withdraw လုပ်တဲ့နည်းလေးဖြစ်ပါတယ်မျိုးစိများအကောင့်လေးဖွင့်နေတယ်ဆိုရင် video လေးရဲ့ description မှာ link လေးချပေးရတယ်ပေါ့နော်အဲ့ရနေတဲ့တစ်စင်ဝင်ရောက်နိုင်တယ်ပြီးရင်ဒါ investment website နဲ့ပတ်သက်လို့နားမလည်တာရှိခဲ့တယ်ကျွန်တော်ရဲ့ Telegram channel မှာလာရောက်မေးမြန်းနိုင်ပါကြောင်းပြောကြားရင်းနဲ့ပဲကျွန်တော်ဗီဒီယိုဒီမှာပဲဆုံးသက်လိုက်ပါရနော်